Hallelujah. Yagi Jesus Chimwan Bare. Canali General Nokubato, the Canali Sudan Yao. Mietaro Shepia, Namaro Chimwan Bare. Nokubato go Sinjeneca, Piatke Winyan or the General Go Limpiba. General Yat Darema, the South Yard Zone, Kupiba, Michaun, Letore, and Nambare. Takeshu Namana youth is what Sudan you suck up at a papia. Amen. Amen. ဒီနေ့ကျွန်တော်အနေနဲ့ဘာအပေးခြင်းလဲဆိုတော့2023မှာစုံရှုံသွားတဲ့အရာတွေအားလုံးဖျားသခင်ကဘာလုပ်မလဲ2023မှာအားလုံးပြန်ပြီးတော့ကျွန်တော်တို့ကိုပေးမယ်ဒီတမကသာရွေးကျွန်တော်ရိတ်သိမ်းရမယ်ဒီအကြောင်းလေးကိုကျွန်တော်ဝင်ငှခြင်းတယ်ရူတာဝိထုတဲမှာအဲလီမလတ်နဲ့နောမီတို့လင်မယားနှစ်ယောက်သူတို့တိုင်းပြည်ကနေမောဘပြည်ကိုထွက်လာတယ်သူတို့စီမှာတာနှစ်ယောက်ရှိတယ်မဟာလုံနဲ့ခိလုံဖြစ်တယ် ตรุเลยเอามอบบีหยอกล่ะหยอกล่ะพี่รออภัยผิดแต่เอลีมะแลส่งตัวได้ตา2หยอกเนี่ยอเมจังเกอะดิตา2หยอกก็แลมอบอမျိုးทมิ2หยอกเนี่ยไอ้หนองจักมอบอမျိုးทมิ2หยอกเนี่ยนามเมย่าတော့ออระปะเนี่ยรุตาผิดเสร็จเนี่ยหลอกจ่าတော့ตา2หยอกเตยตัวได้อะแล้วไอ้มาชวยมา2หยอกก็แลหมุซุมาเปลี่ยนผิด တရက်တော့နောမီသတင်းတစ်ခုကြားတယ်ငါတို့တိုင်းပြည်ကိုဘုရားသခင်ကြီးရှုကြွလာတယ်ငါတို့တိုင်းပြည်ချင်းနေကောင်းပြီအဲ့တော့သူပြန်တော့ပြန်တော့မဲ့ချိန်ကြတော့ချွေးမနှစ်ယောက်ကိုပြောတယ်မင်းတို့ပြန်ကြမင်းတို့အမျိုးသားရင်းရှိတဲ့နေရာကိုငါလဲငါတိုင်းပြည်ငါပြန်မယ်အတူချုပ်ပြောရရင်အော်ရပါဆိုတဲ့ချွေးမပြန်သွားတယ်ရူတာဆိုတဲ့ချွေးမကမပြန်ဘူးယောက်ခမနောက်လိုက် ယောက်ခမကိုယ်ွယ်တဲ့ဖယားကျမဖယားတဲ့ကျမကိုယ်ွယ်တဲ့ဒီကိုယ်ွယ်မဲ့ဒီဖယားကိုဘယ်တော့မှမစုံဒီဖယားနဲ့ပတ်သက်လာရင်ပြက်ပြက်သားသားသူရွေးချယ်တဲ့ရက်တီရောက်ခမနဲ့လိုက်သွားတယ်ဟိုဘက်တိုင်းပြည်ရောက်တော့ဟာနောမီပြန်လာပြီဟိုလူတွေကမှတ်မိနှုတ်ဆက်နောမီဘာပြောလဲငါ့ကိုနောမီလို့မခေါ်နဲ့ဟာဘယ်လိုခေါ်ရမှာလဲနောမီကိုနောမီလို့မခေါ်လို့ဘယ်လိုခေါ်ရမှာလဲ ငါကိုမာရလို့ခေါ်ပါမာရဆိုတဲ့အဓိပ္ပာယ်ခါသေးတယ်နောမီဆိုတဲ့အဓိပ္ပာယ်ကလည်းချုံမြိန်နေနာမည်ကတော့ချုံမြိန်နေဘဝကခါသေးနေတယ်ကြည်ပါအစ်မတန်ခက်ခဲတယ်နော်ယုတ်ကန်ရတာနာမည်ပြက်တစ်ခုနဲ့ပြန်ရောက်လာတယ်ကိုတိုင်းမျိုးကိုတာလည်းသေးသွားပြီယောက်ျားလည်းသေးသွားပြီကြည်ပါ ဘလို့လုံးမလဲဘဝကရူတာပါလာတယ်ပါလာတော့အဲ့ရူတာနဲ့တူတူနေတယ်တရက်တော့နောမီကပြောတယ်ချွေးမရေသွားအဲ့ဒီလေကွက်မှာစဘာသွားကောက်ဒါနဲ့အဲ့ဒီလေကွက်မှာစဘာသွားကောက်စဘာသွားကောက်ရင်းနဲ့လေကွက်ပိုင်ရှင်ကဘယ်သူဖြစ်နေလဲဆိုတော့ဘောဆဖြစ်နေတယ်ဘောဆဆိုတာနောမီယောက်ျားအဲလီမလတ်ရဲ့အမျိုးအမျိုး ဒါဆိုရင်ရူတာကအဲလီမလတ်ရဲ့ချွေးမဆိုတော့အဲလီမလတ်နဲ့ဘောဇာတို့ကအမျိုးတော်တယ်ဆိုတော့အဲ့ဒီရူတာလာကောက်တဲ့အခါမှာမိတ်ဆက်ကြည့်လိုက်တော့မှသိတာ။အော်ဖြစ်ချင်တော့သူကအဲ့ဒီအိမ်ကချွေးမပဲ။သူ့ယောက်ျားဆုံးသွားပြီ။ဒါတွေသိလာတယ်။ဟုတ်လား။အော်သူ့ယောက်ခမကနော်မီဟိုကအဲလီမလတ်သူတို့သိသွားတယ်။ဘောဇာကကဲဒါနဲ့အဲ့ဒီမှာသူ့ကိုကောင်းမွန်ကောက်ခိုင်းနေ။ကဲကဲကောက် စားစရာရှိဒီမှာလာစားရေလည်းမခတ်မနေနဲ့ဒီမှာပဲသောက်အခွင့်ရေးပေးလိုက်ဘာလို့လဲဆိုသူကအမျိုးတော်တယ်ရွေးပိုင်ခွင့်ရှိတော်သူဖြစ်တယ်ကျင်းတော့ရွေးပိုင်ခွင့်ရှိအဲ့ဒါနဲ့တရက်တော့ရူတာဝိတုအခန်းကြီး၄အပိုင်ငယ်၂ရောက်လာတဲ့အခါမှာကဲအသက်ကြီးသူတကြိတ်ကိုခေါ်လိုက်တယ်ဘောဇာကဓမ္မထိုင်ပါသူတို့ထိုင်နေကဲဘာကိစ္စလဲပြော ဆိုအခန်းကြီးလေးအပိုင်ငယ်၃မှာထိုင်ခိုင်းတဲ့ကိစ္စအကြောင်းအရာကိုပြောပြကျွန်တော်ဖတ်မယ်အမျိုးသားချင်းကိုလေမောဘပြည်မှာပြန်လာသောနောမီသည်ငါတို့အကိုအဲလီမလတ်ပိုင်သောမြေအကွက်ကိုရောက်ပြီးဖြစ်၍ကဲငါတို့အကိုအဲလီမလတ်ရှိတယ်သုံးသွားပြီသူမိမနောမီဟောမောဘပြည်ကနေပြန်လာတယ်သူတို့ခက်ခဲနေတယ်တနာပါတယ် အဲ့တော့သူတို့ပိုင်နဲ့မြေကွက်ရောက်မယ်ရောက်မယ်ဆိုတော့ခမည်းတော်က
ကျွန်တော်လဲရွေးပိုင်ပါတယ်ဒါပေမဲ့ကျွန်တော်ထက်ခမရတို့ကပို့ပြီးရွေးပိုင်တယ်ခမရတို့မရွေးရင်တော့ကျွန်တော်ရွေးမှာပေါ့ဟုတ်လားအဲ့တော့ကိုယ့်ရဲ့အကိုတယောက်အေးလီမလဲရဲ့မြေကွက်ကိုတခြားလူပိုင်သွားရင်မဖြစ်ဘူးကျွန်တော်တို့ရဲ့အကိုခမရတို့ရဲ့အကိုအဲ့တော့ဘာသူရွေးမလဲဒီမြေကွက်ကိုသူတို့ခက်ခဲနေတဲ့ရောင်းတော့မယ်ဘာသူရွေးမလဲရွေးမယ်လို့ရှိလားပြောဟာဒါနဲ့တယောက်ကရွေးမ
no, you me who pian be You made it, General. You made it, Yobi Hubaga. Pure Kajaro Bozaga, now the contabi babioles, a kanji lay a banga. Bozagale, tole guaco, no me lama, wedo ne yetwe. They do eat and we osa abi, do eat namego, tauma jinga, do eat maya, moba, and mioda me, ruta gole, wea de di usodo. Bozaga Yobi. แกก้าวมีเมอะไรเมียโกเวเมซอยเตยตวาเดลูมหาลုံเตยตวาดาเตยตวาเดมหาลုံเยมายารุตาจันเนอะตังเงงเงเวชีเตเดตู้โกเลเมโนเวยาเมบาโลเลเมโนอโกเยนัมเมมะเป็ดพุอะไรนัมเมจังเกพุตู้เมียเล็ดแท้มะยောက်พุรุตาโกเลเมโนเวยาเมบอซากะเปาะปะยอแกฮอลูเดดาเน รูดาก็เลยเวยะเมซะรบาเปลี่ยนเปียวซะเลยจี้เอาอคันจี้เลอป้ายไงฉอกจนเราผ่ําเมอมโยดาจิงก็จนุติโกผู้ไม่ย้วยနိုင်ပါย้วยลิงโกอมวยองค์สาโกเผ็ดมีซ้อยเสียชีจนุไม่ย้วยနိုင်တော့จอกจนุย้วยป่ายတော့อายาโกโกอภพย้วยบ่าတော့หุเปลี่ยนเปียวอีถ้าเนี่ยโหลูอ่ะ ไม่ย้วยတော့บ่ตอบิตอบิขะมะเวย้วยတော့สมมุติบอซะบักโกไล่แกไอ้ขาจ่าတော့บอซะก็บ่าลุบอซะก็ไอ้มาย้วยเด้เปียย้วยเด้ยะเด้เด้ดาซอยิงรุตะโกจนย้วยเด้ไอ้เมยอรุตะโหย้วยไปไล่มัดทาบาฉิตอญีโกหมองนมะย้วยเด้ลุเปียวยิง ย้วยไปขွင့်ชีดอดูย้วยနိုင်ดอดูဖြစ်ဖို့လိုတယ်မြေရောရူတာကိုဘောဇာဘာဖြစ်လဲย้วยလိုက်တယ်ဘာကြောင့်သူย้วยလဲย้วยไปขွင့်ရှိတယ်လေဒါကြောင့်သူย้วยတာရူတာကိုย้วยလိုက်တော့သူဟာအခွင့်ရေးသမားမဟုတ်ဘူးဟာလေလုယာဒါကိုနားလဲဖို့လိုတယ်အရှိမအခွင့်ရေးသမားတွေရှိတယ် ဒါမဲ့ကျေးဇူးတော်ကြောင့်ရူတာဟာအခွင့်ရေးသမားလက်ထဲကိုမရောက်ဘူးတကယ်ပဲရူတာကိုချစ်ရူတာကိုတန်ဖိုးထားပြီးမှာရွေးပိုင်ခွင့်ရှိတဲ့ဘောဇာရွေးလိုက်တာကိုရူတာခံလိုက်ရတယ်အာမင်အဲ့ဒီရူတာဟာနောမီနောက်လိုက်သွားတဲ့အခါမှာဘလာနဲ့လိုက်သွားတာဘာမှမရှိတော့ဘူးသူတို့မှာအခက်ခဲတွေနဲ့ချစ်တော်ညီကိုမောင်းတို့မှာ ကိစ္စမရှိဘူးဘောဇာရွေးနှုတ်လိုက်ခါကြတော့အဲ့ဒီဗလာတွေအားလုံးကိုပြန်ပြီးမှဘောဇာကဘာဖြစ်လဲပြန်ဖြစ်ပေးနိုင်တယ်ချို့တက်မှုတွေအားလုံးကိုပြန်ဖြည့်ရှင်းပေးနိုင်တယ်အဲ့ဒီဘောဇာဘုသူ့ကိုဆိုလိုလဲခရစ်တော်ဆိုလိုတယ်ဒီနေ့ကျွန်တော်ရဲ့အသက်တာ2023မှာဗလာဖြစ်ခဲ့တယ်စိတ်ဓာတ်မကြနဲ့2023မှာကျွန်တော်ရဲ့အသက်တာခက်ခဲတွေအများကြီး ဖြတ်တန်းခဲ့ရတယ်စိတ်မပြတ်နဲ့ရွေးနှုတ်တဲ့ခရစ်တော်ကအဲ့ဒီဗလာကိုဖြစ်ပေးမဖျားဖြစ်တယ်အာမင်အာမင်ဗလာဖြစ်ရင်ဖျားသခင်ဖြစ်ပေးဖို့အစဉ်သိရှိတယ်အာမင်ဗလာဖြစ်တဲ့ရူတာကိုဘောဇာဖြစ်ပေးသလို 2023မှာနာကျင်ခဲ့တာတွေဝန်နေတာတွေငိုကြွေးတာတွေဘဝမှာဆုံးရှုံးခဲ့တဲ့အရာတွေရှိကောင်းရှိမယ်စိတ်ဓာတ်မကြနဲ့2024ဟာကျွန်တော်တို့ကိုခရစ်တော်အဖြစ်ဖျားရှင်ရွေးနှုတ်တဲ့နှစ်ရွေးနှုတ်တဲ့နှစ်တည်းရောက်လာပြီအာမင်ကဲဒုတိယတစ်ချက်သွားမယ်ရွေးပိုင်ခွင့်ရှိရုံနဲ့မရဘူးနောက်တစ်ဆင့်အားလုံးကိုရွေးပေးတော်သူဘာတွေရွေးပေးလဲကြည့်ပါလဲကိုရွေးတယ် Chino ain't chan e yue de. Lugo ba yue we like de.
Yue pine green shida dem cow, dagele, yue like the dubjede, Bozaga. Adi Bozaga, crito go pose out there. Crito gali, chonoru go where you eat a mobu. Chonoruia and now my palare, nachi mure, kake mure, kazi mure. Along go yue like be. Natown Nasselia, chonoda chomi and nibjalam. Amen. နှစ်ထောင်၂၃မှာဆုံးရှုံးခဲ့တဲ့အရာတွေအားလုံးယေရှုခရစ်တော်အပြည့်ပြန်လဲယွင်းနှုတ်လိုက်ပြီနှစ်ထောင်၂၄ရာယွင်းနှုတ်ခြင်းခံရတဲ့နှစ်ဖြစ်တယ်ယေအော့ဖ်ရီဒမ်ရှင်ယွင်းနှုတ်ခြင်းခံရသောနှစ်ဆုံးရှုံးခဲ့တဲ့အရာတွေအားလုံးကိုဘုရားရှင်ပြန်လဲယွင်းနှုတ်ပေးမယ်တာရွေ့ကောင်းကြီးပေးမယ်ဘုရားဖြစ်တယ်အာမင်အခုရူသားရဲ့အသက်တာအော့ဘွယ်ဘောဇာကအားလုံးတာဝန်ယူလိုက်ပြီရ
ပါလေရွေးနှုတ်လိုက်ပြီအလုံးခုနှစ်ဆင့်ရှိတဲ့ချက်တော်ညီကောင်မောင်တို့မှာလောလောဆယ်နှစ်ဆင့်ကျွန်တော်ဝင်ငှတယ်နံပါတ်1ရွေးနှုတ်ပိုင်တော်သူဖြစ်ရမယ်နံပါတ်2အကုန်လုံးရွေးနှုတ်ရမယ်ဒီနေ့ဘောဇာဟာရူတာကိုရွေးနှုတ်တယ်မပြီးဘူးရူတာနဲ့ပတ်သက်တဲ့အရာအလုံးကိုလည်းရွေးနှုတ်လိုက်တယ်2023ထဲမှာကြုံခဲ့တဲ့နာကျင်မှုတွေခက်ခဲမှုတွေငိုကြွေးမှုတွေဆုံးရှုံးမှုတွေအားလုံးကိုပါခရစ်တော်အဖြစ်ဖယားရှင်ကျွန်တော်တို့ကိုရွေးနှုတ်လိုက်ပြီအဲ့ဒီရာအားလုံးကနေကျွန်တော်လွတ်မြောက်လာပြီဟာလေလုယာအာမင်ဘောဇာရဲ့ပိုင်ဆိုင်မှုဟာရူတာရဲ့ပိုင်ဆိုင်မှုဖြစ်လာတယ်လို့ခရစ်တော်ရဲ့ပိုင်ဆိုင်မှုဟာကျွန်တော်တို့ရဲ့ပိုင်ဆိုင်မှုဖြစ်လာတယ်အာမင်အာမင်ဟာလေလုယာဒါကြောင့်2024ကိုကျွန်တော်ဒီလိုပြောခြင်းနဲ့ Year of Redemption ရွေးနှုတ်ခြင်းခံရသောနှစ်ဖြစ်တယ်ဘယ်လိုခက်ခဲတွေလဲဘယ်လိုနာကျင်မှုတွေလဲအားလုံးတွေကဘုရားရှင်ကျွန်တော်တို့ကိုရွေးနှုတ်လိုက်ပြီဒါကြောင့်2024ဟာကျွန်တော်တို့အတွက်ရွေးနှုတ်ခြင်းခံရသောနှစ်ဖြစ်တယ်ဘောဇာပိုင်သမျှရူတာပိုင်သလိုခရစ်တော်ပိုင်သမျှကျွန်တော်တို့ကိုပိုင်ဆိုင်ခွင့်ပေးတဲ့နှစ်ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်အမြဲတမ်းဝတ်ခံပါရွေးနှုတ်ခြင်းခံရနှစ်ထဲကိုကျွန်တော်တို့ရောက်လာပြီလို့အာမင်Hallelujah. ဒါကြောင့်အသက်တာတွေကိုစက်ကရောက်စိတ်တကြတာတွေ2023မှာပြီးသွားပြီ။ခံစားရတဲ့ဝေဒနာတွေ2023မှာပြီးသွားပြီ။နာကျင်မှုတွေ2023မှာပြီးသွားပြီ။ရွေးနှုတ်ချခံရတဲ့2024နှစ်ထဲကိုငါတို့ဝင်လာပြီ။ Hallelujah. အသက်တာတွေကိုစက်ကရောက်အမြဲတမ်းဝင်ခံရအောင်။ Year of Redemption. ရွေးနှုတ်ချခံရတဲ့နှစ်ထဲကိုငါတို့ရောက်လာပြီ။ငါဖျားပိုင်တာငါပိုင်နေ။ Amen.Amen အသက်တာကိုစက်ကချင်းနဲ့ဝန်ခံခြင်းရှိတဲ့နေရာကနေမတက်ရအောင်အတူတူကအသက်တာတည်တည်ကိုစက်ကရအောင်။အိုးမြတ်တာတော်ရှင်ဘုရားနာမတော်ချီးမွမ်းပါれ။ကိုရောကောင်းမြတ်တဲ့ဘုရားဖြစ်ပါれ။ယေရှုပြုတဲ့ဘုရားဖြစ်ပါれ။အိုးအသက်တာတည်တည်ကိုအနံပါれ။သာရှင်သောဝိညာဉ်တော်ဘုရားကိုရောမဆပါ။2023တော့ကနာကျင်ခဲ့တဲ့အရာတွေဆုံးရှုံးခဲ့တဲ့အရာတွေကြေကွဲခဲ့ရတဲ့အရာတွေ။အိုးဘုရားသခင်2024မှာရွေးနှုတ်တဲ့ရှင်ခရစ်တော်နဲ့ထိတွေ့ပြီးဖြစ်တော်ကြောင့်ယေရှုတင်တယ်ခရစ်တော်ဒီကျွန်တော်ကိုရွေးနှုတ်ပြီးပြီဖြစ်လို့ချီးမွမ်းပါတယ်2024ကကျွန်တော်တို့ခရစ်တော်ရဲ့ရွေးနှုတ်ခြင်းနှစ်ဖြစ်ကြောင်းဝေါ်ခံပါတယ်ရွေးနှုတ်တဲ့နှစ်ထဲကိုကျွန်တော်တို့ရောက်လာပြီဆိုတော့ဝေါ်ခံပါတယ်အိုအဖာရွေးနှုတ်တဲ့ဖခင်ကိုရောနာမဘုန်းကြီးပါစေလက်တော်ထဲမှာအနံပါတယ်အဖာကျွန်တော်ကိုရွေးနှုတ်တဲ့ဖခင်နာမဘုန်းကြီးပြီးမင်္ဂလာရှိပါစေရွေးနှုတ်ခြင်းခံရသောကျွန်တော်တို့ရဲ့အသက်တာရွေးနှုတ်ခြင်းခံရကြောင်း2024မှာသက်တင်တဲ့ကောပေါ်လာမှာဖြစ်လို့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ကျေးဇူးတင်လျက်အရောက်တိုက်ရသက်တာကိုအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍စက္ကအနံပါတယ်ဖဖျာ။အာမင်။အာမင်။သင်မေကလူကိုနှုတ်ဆက်လိုက်။ရွေးနှုတ်ခြင်းခံရတဲ့နေ့ထဲကိုငါတို့ရောက်လာပြီ။အာမင်။ God bless you.